ငါတို့နိုင်ငံကခေါင်းမာတာပါအသွားမပါတဲ့ဓာတ်ပို့ထက်တဲ့အကြောင်းဘဝတွေအပိုင်းပိုင်းဖြစ်မှတီးခဲ့ရဒီနိုင်ငံမှာမွေးလာတဲ့ဘသူကလေးဖြစ်ဖြစ်ခေပြက်နဲ့စစ်ဖက်အောင်ကြီးပြင်းရတော့တာပဲအရာရာခဏခနဲ့ကျွန်တော်ကိုပေါ်ကအကျိုးပဲ့များတကားမပါတဲ့နေရန်နီမွန်းကျက်လောင်ပိတ်တိတ်စိတ်ညစ်တယ်တမားတော်ကောင်းရှာခဲ့တော့ငါတို့လူငယ်တွေဟာတော်လန်ရေးကိုခြုံအိတ်မျက်စိတွေမှိတ်ခဲ့ကြရပြီအတူရောင်ဒီမိုကရေစီတွေနဲ့တာအနာရင်ခဲ့ရမျက်ရည်ရဲ့မဲဆွဲပွဲမှာအလွမ်းဟာတောင်ပြိုကမ်းပြိုအနိုင်ရဘဝပပလေးရဲ့ငါတို့တတိယချင်းကိုစစ်တလင်းနဲ့တာစီးချေရတယ်ဖះမြော်ရအောင်လဲနေပန်စောခေါ်လာတာကအစာတသက်နဲ့အပေါင်းပါတယ်ငါတို့နိုင်ငံကခေါင်းမာတာပါတတန်တရားလုံးရဲ့လူယုံမာတွေအောင်စားတာခံရလေအပြုံးတယ်မျက်ရည်ထဲဘဝချူရတယ်လှုပ်တုံးငါတို့နိုင်ငံကခေါင်းမာတာပါတေကွယ်ရှင်ကွယ်ခြေပြက်လက်ပြက်ဒီစစ်ဆိုကိုကြော်ဖြတ်ဖူမှသိရမယ်ပျော်ပွဲရှင်ပွဲကခုံဖူမှသိရမယ်အကန့်တစ်ခုကိုပပားလေးချထားတဲ့ငါတို့နိုင်ငံကခေါင်းမာတာပါခွေးဆိုးကလည်းပေါ်လက်ပံကလည်းဝေးအစိတ်ဖြည့်စည်းလေးနည်းနည်းမှဖော်ဆက်ခွင့်မပေးငါတို့နိုင်ငံကခေါင်းမာတာပါမိရဲ့တာဆိုးတာမိုက်အမေကိုခလုတ်တိုက်ခဲ့တော်လန့်ရေးနဲ့အမေဘယ်ချိန်ခွင်ကအလေးတာခဲ့တယ်ကျွန်တော်ကတော့တနက်ကိုထဲပေါ်တက်ထိုင်ပြီးအမေအိမ်ကိုစီးနေခဲ့အမေသားပြန်လာလမ်းမျက်ရည်နဲ့ကြုံကျွန်တော်တို့ခုဆိုအမေထံစိတ်မှန်လွမ်းလွန်းလို့ငိုပေါ်ငါတို့နိုင်ငံကခေါင်းမာတာပါအရှင်ဖျားအာနာယူကိုအောင်တော်မူခံဂျာဒိတ်တော်အားတပည့်တော်များအားပေးသနာပါမာဤသူ20ရက်လ2024နားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်